ကာလုံးကကျွန်တော်ရဲ့ဒုတိယချစ်မိတ်ဆွေများမင်္ဂလာပါเนาะကျွန်တော်တို့မင်္ဂလာရှိသောညာချမ်းလေးပါကျွန်တော်ချစ်မိတ်ဆွေတွေအားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေလို့เนาะဟုတ်ကဲ့ပါကျွန်တော်ချစ်မိတ်ဆွေတွေကိုမနေ့ဖန်ကျွန်တော်တို့တရက်9လပိုင်း2024တလင်းလာနေကျွန်တော်တို့နေကုန်ဝမ်ကျင်းတစုံနဲ့မင်းရောတင်ွက်ကလေးတွေကျွန်တော်ပြောပြမယ်เนาะကျွန်တော်ချစ်မိတ်ဆွေတွေအားလုံးကျွန်တော်တို့မနေ့ဖန်တရက်နေ့ကျွန်တော်တို့9လပိုင်းနဲ့ရောက်သွားပြီเนาะတရက်9လပိုင်းကျွန်တော်2024တလင်းလာနေအကောင်းဆုံးဝမ်ကျင်းတစုံနဲ့မင်းရောတင်ွက်ကလေးတွေကျွန်တော်ပြောပြမယ်เนาะကျွန်တော်ချစ်မိတ်ဆွေတွေအားလုံးကနော်အကြိုက်တူရင်လိုက်ပြီးတော့ဆော့လိုက်ကျွန်တော်တို့အဖွင့်နေမှာဖွင့်ဝင်တင်ကျွန်တော်မိတ်ဆွေတွေအားလုံးအဆင်ပြေသွားအောင်လို့နော်ကျွန်တော်ကနန်လေးမပြောခင်လေးမှာကျွန်တော်ချစ်မိတ်ဆွေတွေအားလုံးကျွန်တော် channel က i subscribe ဆိုတဲ့ channel ကိုနှိပ်ထားပြီးရင်ဘေးရခေါင်းလောင်းလေးကိုဖွင့်ထားလက်မလေးလေးပေးထားနော်ကျွန်တော်ချစ်မိတ်ဆွေတွေအားလုံးကိုကျွန်တော်မနေ့ဖန်အဖွင့်နေတရက်9လပိုင်း2024တလင်းနာနေအဖွင့်နေအကောင်းဆုံးဝမ်ကျင်းတစ်စုံက46ဆိုတဲ့ကျွန်တော်တို့ပြီးစဉ်ဝမ်ကျင်းနော်အဲ့ဒီမှာကျွန်တော်4နဲ့ကိုကျွန်တော်3ွက်6နဲ့ကိုကျွန်တော်3ွက်ကျွန်တော်ယူပေးမယ်နော်လေးနဲ့ပတ်သက်လို့အကောင်းဆုံးတင်ွက်ကလေးတွေက4324245 4324245 6နဲ့ကျွန်တော်တို့6365 69 6365 69လေးနဲ့ကျွန်တော်တို့4324245 4324245 6365 69နော်46ဆိုလဲပြီးစဉ်ဝမ်းကျင်းအဲ့တော့ကျွန်တော်မနေ့ဖန်ကျွန်တော်တို့တလင်းလာနေမှာအဖွင့်နေမှာကျွန်တော်တို့တရက်ခုနလာပိုင်း2024တလင်းနာနေဖွင့်ဝင်ခြင်းမှာကျွန်တော်ချစ်မိတ်ဆွေတွေအားလုံးเนาะအဆင်ပြေသွားအောင်လို့ပါဖွင့်ဝင်ခြင်းအဖွင့်လှသွားအောင်လို့เนาะကျွန်တော်တို့46ဝမ်းခြင်းတွေကကျွန်တော်အကောင်းဆုံးတင်ွက်ကလေးတွေက4နဲ့ပတ်သက်ရင်4324245 4324245 6နဲ့ကကျွန်တော်တို့6365 69 6365 694324245เนาะကျွန်တော်ချစ်မိတ်ဆွေတွေကကြားတဲ့မိတ်ဆွေက comment လေးမှာတစင်တစင်เนาะမှန်ပြီလားကျွန်တော်မိတ်ဆွေတွေအားလုံးเนาะမြင်သွားအောင်လို့ဟုတ်ကဲ့ပါကျွန်တော်ချစ်မိတ်ဆွေတွေအားလုံးဖွင့်ဖွင့်ခြင်းမှာကျွန်တော်တို့မနေ့ဖန်တရက်နေ့เนาะတလင်းနာနေ့မှာကျွန်တော်တို့ဖွင့်ဖွင့်ခြင်းအဆင်ပြေသွားအောင်လို့เนาะတရက်9လပိုင်းကျွန်တော်တို့2024တလင်းနာနေ့ဖွင့်ဖွင့်ခြင်းမှာအခုကျွန်တော်ရွေးချယ်ပြီးတော့ကျွန်တော်ထုတ်ပြလိုက်တဲ့မင်းရောတင်ွက်ကလေးတွေမိပြီးတော့ကျွန်တော်ချစ်မိတ်ဆွေတွေအားလုံးမနေ့ဖန်ကျွန်တော်တို့တလင်းလာအဖွင့်နေ့မှာအားလုံးအဆင်ပြေကြပါစေလို့เนาะကျွန်တော်မိတ်ဆွေတို့ရဲ့ကိုကျော်ကြီးကကျွန်တော်မိတ်ဆွေတွေအားလုံးကိုဆုတောင်းပေးလိုက်ပါတယ်ကျွန်တော်ချစ်မိတ်ဆွေတွေအားလုံးအဖွင့်လှကြပါစေလို့เนาะအားလုံးကုလက်ကုလက်